ဝဆိုတာဒီလိုပဲကွယ်ပေါ်လိုက်မြုပ်လိုက်ငိုလိုက်ပြုံးလိုက်ဖြစ်နေမှအမြင်သူ့တဘာဝပဲမပေတာတပင်းနဲ့ကွယ်ကြောက်လည်းမကြောက်ဘူးလာသမျှဖြတ်ကြမယ်ပန်းသူမရှိလေပွင့်နေစေပါမပေတာပဲရေပြင်းလာကသူ့ကြောင့်ပဲကွယ်ရောက်တဲ့နေရာပြုံးလို့နေစေဒီတက်ကြလိုက်တွေကြမှာမျောလို့နေလေကိုတိမ်ငယ်မှုနဲ့ကြောက်စိတ်ကင်းနေအကောင်းလေးလားဆိုးလေးလားကွယ်